လက်ရှိဖီလင်ကတော့ညလုံးအစ်နေရကြည်ချင်းအပြင်တော့ရံပြက်ထားလို့တော့မြင်လိုက်ပေါ့နော်အလကားပြပါပါသူသူခုမှမနေ့ကအစော်ကြီးလဲထားတာတော့ဒါဟိုဒီနေ့ကဟိုမင်္ဂလာဆောင်တွေမနေ့ကမင်္ဂလာနှစ်ပွဲမနေ့အစော်ကြီးထားပြန်ထားတော့ညလုံးအစ်နေရအဆင်ပြေပါတယ်ခုချိန်မှာအရန်ဟိုအဆင်ပြေဆိုတာပြောလူတယောက်မှာဟိုအခြေအဆင်ပြေတယ်စီးပွားအဆင်ပြေဆိုရင်ပြေဆုံးသွားပြီလေသူတို့လည်းဒီလိုပဲပေါ့အဲ့နှစ်ခုပြေဆုံးတဲ့အတွက်အဆင်ရမ်းပြေပါတယ်အာသူကပေါ့နော်အဓိကတော့အချက်မှာ left ကဲ life ကဲ self ကဲသုံးခုရှိတယ်လို့သူမြင်တယ်ဒါပေမဲ့သူကတော့ဟို left နဲ့ life ကိုဦးစားပေးတယ် self ကသူ့အတွက်တိတ်ရေးမကြည့်ရေးမကြည့်ဆိုတာဘာဖြစ်လဲဆိုတော့ခုနကဘာ accept ချိန်မို့အတွက်ဟော်မုန်းစေးကြီးလည်းတောက်နေတယ်ဟော်မုန်းစေးတောက်ဖူးရဲ့ဒူတိုင်းကလည်းတည်တယ်ဘာဖြစ်လို့လဲဆိုတော့ဒီ self ကိစ္စအလုံးဝစိတ်မရှိဘူးပေါ့နော်အဲအကြောင်းမို့ဟိုဒီဖြတ်ဖောက်ချုပ်လုပ်တဲ့လူတိုင်းကဟော်မုန်းစေးကိုအမြဲတောက်နေရတာပေါ့နော်အဲအကြောင်းမို့ယောက်ျားခန္ဓာကိုယ်နဲ့မိမတစားနဲ့နေနိုင်တာအဲဒါကြောင့်သူတို့ကလည်းဒီ self ကိစ္စအတွက်ကိုတိတ်စိတ်ဝင်စားအောင်ဆေးရောပါလဲဆိုတော့ကိုဝင်းကျော်သူရှိကနေရဟင်း hospital ကကိုဝင်းကျော်သူရှိကနေပြီးတော့ဟော်မုန်းတွေစစ်တဲ့အမြဲလဲဆေးတောက်နာဖြစ်တော့အဲကိစ္စရဲ့သူတို့အရန်ဘောရမှာဘယ်လိုခေါ်မလဲမဖြစ်မနေအရေးပါအခန္ဓာကြီးတစ်ခုထဲမှာတော့မရှိဘူးဒါပေမဲ့လူဆိုတဏှာတော့လည်းမကင်းပါဘူးဒါအမှန်တမ်းပြောရင်ဒါပေမဲ့သူတို့အတွက်ကတော့ left နဲ့ life ကအရေးကြီးဆုံးပါပဲအဲအဲ့တော့လူတွေကိုအကြိုက်တမျိုးသူတို့ကြိုက်သလိုမြင်ပိုင်ခွင့်ရှိတယ်ဒါပေမဲ့အဲ့ဒါတွေလိုက်ရှင်းပြနေဖို့လည်းမရှိဘူးဒါပေမဲ့ကိုယ်နဲ့ခံစားချက်တူရဲ့လူတွေလောကကြီးမှာအများကြီးပဲရှိမှာပဲလောကကြီးမှာကအိမ်နောက်တစ်ခုပြုပြီဆိုဆက်ကိစ္စတစ်ခုတည်းနဲ့လည်းပြီးရလဲမဟုတ်ဘူးတန်ရောစင်စွာလဲပါအောင်မှဒီလိုမျိုးချက်ချင်းမြတ်တိုင်လဲပါအောင်မှအရာအလုံးနဲ့မှပဲဒါပြည့်စုံပါလေအဲ့တော့ဟိုဒီလူတွေလိုက်ရှင်းပြနေလဲသူတို့နားလဲမှာမဟုတ်ဘူးသူကတော့အချက်ကိုအချက်လိုပဲမြင်တယ်တေးချာပြောမှာပေါ့ရက်မတေးချာသေးဘူးရက်မတေးချာသူတို့เนี่ยပြင်းလဲပြင်းเนี่ยပြောတငငချင်းเนี่ยလဲကျွေးပါကျွေးပါဆိုတော့အမမသူတို့ကဘာမှမောတငငချင်းတွေရဲ့အာမိတ်ဆုံစားပွဲတင်တာလေးပါအားလုံးတပတ်တယောက်တယောက်စီလိုက်ဝဲကျွေးဆိုမွဲကျွေးနိုင်တော့အားလုံးဆိုတနေရာကျွေးရပြီးရောပေါ့ကျွေးရကျွေးရဆက်လို့ပိတ်ရောအဲလှုပ်ချင်တာပါဟာခုဆိုရင်အိန္ဒိယမှာဆိုလဲလိန်နူချစ်သူဖြစ်ဖြစ်လိန်ခွဲချစ်သူဖြစ်ဖြစ်အာဒါလက်ထပ်ခွင့်နေပေးနေပြီဒါလက်ခံတာမခံတာတော့သူတို့အပိုင်လေကိုယ့်အပိုင်ကတော့ကိုချစ်လို့ခင်လို့ပေါ့အောင်လို့ဒါပြီးတော့သူကဒါအတိပေးတဲ့ပွဲပဲမင်္ဂလာဆောင်တာကြီးလည်းမဟုတ်ဘူးဒါနှစ်ဖက်တငယ်ချင်းတွေတိမယ်မိတ်ဆွေတွေပြောချင်လို့တွေ့တယ်ဒါပဲဘာမှထွေထူးမရှိဘူးအာဘာလို့လဲဆိုတော့ခိုးဖွက်ပြီးလည်းမတွေ့ချင်ဘူး relationship တစ်ခုကိုအုံမုံထားပြီးတော့မလုပ်ချင်ဘူးဒါအားလုံးတိပေးပြီးတွေ့ရဟိုဒါတော့မြင်တဲ့လူအမြင်ပေါ်ပဲမူတည်ရလေသူကဒါ3ရေးထားပဲမဲ့အင်္ဂလိပ်လို3ရေးထားပဲမဲ့ဟိုဘက်ကဒါရင်းမြင်ရင်လည်းမြင်မယ်ဒီဘက်ကရပလက်မြင်ရင်လည်းမြင်မယ်ကြိုက်လို့မြင်ပိုင်ခွင့်ရှိပါတယ်အညီမဗီယာအမကလည်းအကုန်စီစဉ်ပေးတယ်တဆွတီယုံတို့ပါအောင်ဆိုလဲအိမ်နောက်ပြဘောကရောလက်ဖွဲ့တာပဲပြီးတငယ်ချင်းတယောက်ဆို iPhone တယောက်တလုံးလက်ဖွဲ့တယ်အများကြီးပဲလက်ဖွဲ့ရောဒါမဲ့ပြောရပါဘူးတော်ပါကြွားရချင်မယ်အဲတော့ကိုလေဟိုဘယ်လိုခေါ်မလဲအကျိုးရှိလို့အကြောင်းဆက်ပေါ်ပေါ်တော့သူ funny video လေးတင်နေဆိုတော့ဘာမျောလင်းချက်မှလည်းမရှိဘူးအားလုံးပျော်စီခြင်းနဲ့အဲဒီကြောင့်တင်နေအဲ့အဲ့ဒါကြီးကပြန်ပြီးတော့လူတွေကိုယ့်ကိုချစ်တယ်ကိုယ်ကလည်းလူတွေအတွက်ပျော်စီခြင်းနဲ့ပြီးတော့ဒီလိုမျိုးအဲ့လိုမျိုးပျော်ရတဲ့အတွက်ကိုယ့်အတွက်လည်းဒီလိုမျိုးပွဲတွေမှာဖိတ်ကြားခံရတယ်အဲ့လိုမျိုးပေါ့နော်အကျိုးဆက်ရှိလို့အကြောင်းဆက်ပေါ်ရလို့ပဲမြင်ပါတယ်ဟုတ်အာသူ့ကိုချစ်ပေးရကျေးဇူးတင်ပါတယ်။ဘာပြောအားလုံးပျော်ရွှင်စရာလေးတွေလည်းအများရန်စဉ်းစားနေပါတယ်။ခုနောက်ပိုင်းဗီဒီယိုလေးတင်တာနှေးတာဘာကြောင့်မှမဟုတ်ပါဘူး။ဟိုလောဘကြီးလာလို့ပါ။ဟိုတင်လိုက်ပြီးရင်လည်းပောက်တာကိုကြိုက်လို့အဲ့ဒါကြောင့်မလို့ဟိုစဉ်းစားပြီးမကြိုက်ရင်ပြန်ဖြတ်ပလိုက်တယ်အဲ့လိုမျိုးပေါ့နော်။အဲ့ဒါကြောင့်မလို့ပါ။ဟိုကောင်းတဲ့ဟာလေးဆိုတင်ပေးပါမယ်။အားလုံးကိုပျော်ရွှင်စေချင်ပါတယ်။အားလုံးလည်းပျော်ရွှင်ပါစေ။